ဒီနေ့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 
အစီအစဉ်ရာကျောင်းဆရာကြီးကအမှားစကားပြောကြားခြင်းဖြစ်ပါတယ်။တို့မှာအတွက်ကြောင့်ဆရာကြီးရှင်အမှားစကားပြောကြားပေးပါရန်လေးစားစွာပိတ်ကြားအပ်ပါတယ်ရှင်။အားလုံးမင်္ဂလာပါ။ ဒီကနေ့2024လေးခုနှစ်ဇန်နဝါရီလ11ရက်2024ခုနှစ်ဇန်နဝါရီလ11ရက်နေ့တွင်အာဒကညောင်ယံပညာရေးစုံကြီးပွဲတော်နှင့်ကာယညာနာစုစည်းပင်ပွဲအခမ်းအနားကိုတက်ရောက်လာကြတဲ့ဌာနဆိုင်ရာအကြီးအကဲများကျောင်းမိဘဆရာအသင်းနှင့်အကျိုးဆောင်များအငိမ့်စားဆရာဆရာမကြီးများညောင်ယံနယ်မြေမှထက်ဆင့်လယ်ဆင့်မူဆင့်ကျောင်းဆရာကြီးဆရာမကြီးများ ရရွာမိဘများညောင်ရမ်းကျောင်းမှပညာရေးဝန်ထမ်းဆရာဆရာမများရုံးဝင်နှမ်းများနှင့်ကျောင်းသားကျောင်းသူအားလုံးသည်စိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနှင့်ပြည့်စုံပါစေကြောင်းဆုမွန်ကောင်းတောင်းရင်အားလုံးကိုမင်္ဂလာပါလို့ဖွင့်ဆက်တာပါတယ်မနေ့ကဒီလိုကိုအစီအစဉ်လေးဆွဲထားတော်လဲပဲမိလာခရိုင်ရုံးကိုလူကြီးကျွန်းစာမေးပွဲကိစ္စစာစီမှုချုပ်အနေနဲ့နှစ်ရက်တာတာဝန်ထမ်းရတဲ့အတွက် ဒီကနေ့ကျမ်းမာပိတ်ရက်ကလေးကိုမပြည့်မနေစီစဉ်လဲရခြင်းဖြစ်ပါတယ်။နောက်တန်းကပြည့်စုံအောင်ကုညီပံ့ပိုးပေးပါတော့ပညာရေးဝန်ထမ်းဆရာဆရာမများရုံးဝန်ထမ်းများကိုကျေးဇူးတင်ပါတယ်။ဒီနေ့အနေအတိမတ်လဲပြုပေးပါတယ်။ကျောင်းရဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ကျောင်းစာကြီးတိုက်လိုအပ်တဲ့စာအုပ်စာတမ်းများနိုင်ငံတော်ကနေပြီးတော့သာစီတစ်မြို့နယ်လုံးမှညောင်ရမ်းတကြောင်းနဲ့သာလင်း 90စာတမ်းများလည်းအလုံးပြည့်ပြည့်စုံစုံဖြစ်နေပါပြီ။စာကြီးတိုက်ခန်းကိုလည်းဒူးချုပ်ကြီးရဲ့လက်ညွန်ချက်နဲ့ပြီးသန့်ခန်းလေးဖြင့်ဖွဲ့စည်းဆောင်ရွက်ထားပါတယ်။မနေ့ကစုံညီပွဲတော်အပြီးမှာတိုင်ယုံကိုအောင်ချက်ရာဂိုင်နှုတ်အများဆုံးတတိယဆုကိုလည်းရယူခဲ့ရပါတယ်။မနေ့ကကျွန်တော်တို့အတွင်းကလေးများမရှိပါတော့ကြောင့် ကျောင်းရဲ့အောင်ချက်ကတော့မရှိပါဘူး။ဒါပေမဲ့စာစစ်ဌာနရဲ့အောင်ချက်အနေနဲ့ကတော့85ရာဂိုင်နှုန်းကျော်ရှိခဲ့ပါတယ်။စုသွားယူခဲ့တဲ့တတိယနှစ်ရဲ့ရာဂိုင်နှုန်းကတော့96%ရာဂိုင်နှုန်းပါ။အဲ့တော့ဒီနေ့လည်းပဲကျွန်တော်တို့ပထမနှစ်သင်ရိုးသစ်ဖြစ်တဲ့အတွက်အောင်ချက်ကိုကောင်းအောင်ကျောင်းဝဆရာဆရာမတွေစူးစမ်းပြီးတော့လည်းသင်ပေးနေပါတယ်။ကျောက်စိမ့်ဆောင်နဲ့အလဲကောင်းကျောက်စိမ့
ยูบินเซียมยาสองเวคาบีพิบาร์เลยเชื่อมีนาซาอุตรายเลียนเซียงอาเบโกดูเจ้าจีเซียอุจอสวยกาเต็งไข่เนี่ยด้วยจันโอรุเลียนเซียงอาเบโกเลยไซโมเย่เบญญาโกเซโตคาบีพิบาร์เลยพอกันเห็นเนี่ยด้วยเกาหลีกับอุตันสวยกับอาเต็งมาดีบีโรโลเอติมยาโกจังด้าฮามยากุนีเนี่ยเซียอุวังลินเจดัมยากับจีเจบีโรกำมอมาอยู่เป็นโมมันทับาร์เลย อุดมมองเยี่ยมมองงานเล็บงานเต็งเจ็ดแค่เวลาเดินบิดอมันเดลเต็นนั่งตรงละตัวนี้เลยกาลามาน่าดังอ่ะเจ้าเนี่ยรู้ว่าเจ้ามีอะไรกูยินใจเอวยน้ำมีอะไรบิดอเลยสองเวทท้าบีพิบาร์เลยดูเจ้าจีอุจจารสวยกันกันนายสุจอมมีอะไรกูชินลิมบุอัลลุงเวทเต็งเอเก็บบาร์เลยอะไรเวเนี่ยเจ้าอ่ะนั่งงานนกอ่ะทับบันเจเนี่ยป้องซาบิดอคนจะจีมีอะไรชินลิมท้าบีพิบาร์เลย จะกูเนี่ยมามีภาษาเดียวจะสอนมีอะไรสอนสอนมูเนี่ยเอ็กซ์ฮามูไปเรียนเลยลาลาป้าบาลีซีเซนฮาบาลีโอ้เจ้าเอ็มมูมีสอนเนี่ยพ่อเอ็มมีอะไรเนี่ยเจสุทูเอ็นสีบาลีเออจันนารุมีสอนเนี่ยจังกอมรีพ่อเอ็มยานเนี่ยนี่นายสอนอยู่ปีรอลุงเวเล่เลยเก้าขันเนี่ยขามาแล้วเนี่ยเสด็จเนี่ยเสด็จปีนี้ติดเนี่ยปีนี้เอสสูงอยู่ปีรออาตากาเงียงยังจันนารุยาชีเอ็งเวเล่กา เจ้าชายอุเซงเวียนสิ่งนี้เราเก่งสันนุมิตาสุกัดเต็งมาดีท่าบาร์เองอุเยวินจอมมิมินเวสีดังงาตาอุลามอดอโจโจเอมิงลากวดิกางาตาโรกิโยทัดดัมยากะเลตองโรสินดีชนทัดดัมยาเลตองอุเอจอเลรัมยาเลตองอุจอสยาทเวทัดดัมยาเลตองโรยินเดทัดดัมยาเลตองโรอิสเบอังทัดดัมยาเลตองอุเซมังเดทัดดัมยาเลตองอุอังลินติ
ထက်တန်းမြနှစ်တောင်းတော်ယူပါစို့ထက်တန်းမြနှစ်တောင်းဦးမြင့်လွင်ရေမူကြီးပင်စင်စားကဘုဒ္ဓနည်းမြတ်ဆရာမှလာတဲ့အတွက်အလူခံလိုက်တဲ့ပဲနှစ်တောင်းထက်သွားပါလေတော်အေးမော်ထက်တန်းမြတတောင်းဦးကျော်လိုက်ဇေဒန်ကနှစ်တောင်းဦးကျော်မင်းတို့ဇေဒန်နှစ်တောင်းဦးစော်ထွန်းအာကာထွန်းစင်ဆိုင်ကနှစ်တောင်းဦးနေဝင်းပြော့ကုန်းကနှစ်တောင်းမနေ့ကမှဦးမြမင်းကကြောင်းကြီးပွဲတွေကနှစ်တောင်းကျွန်တော်တို့
င်းသဘူးဒီနေ့လေးမှာထူးကြအောင်ပြုပြင်ဖန်တီးမွမ်းမံထားပါလေဒီထဲမှာကျွန်တော်တို့ရရှိငွေက5သိန်းနဲ့5000ဒါပေမဲ့ကောမဒီဘွားရနဲ့သတ်မှတ်ထားတာကကျွန်တော်တို့ရန်ပုံငွေမှာမထက်ဝင်တော့ပုပ်ကိုအဖွဲ့ကတသိန်းကကျွန်တော်တို့အတွက်မိုင်းနဲ့ဖြစ်နေပါလေအဲ့တော့ကျွန်တော်တို့ကြောင်းမှာစုံကြီးပွဲတော်အတွက်ကျွန်တော်တို့မနစ်ကတော့ကပတ်စံ5သိန်းချပေးပါလေယခုနေ့မှာကြောင်းသားဥယေရ8သိန်းရရှိခဲ့ပါလေအဲ့ဒီ8သိန်းကလည်းပဲအာကစားပွဲပေါင်းက35စုအဲ့ဒီစုများကိုတော့အချိန်ကိုငဲကွက်ပြီးတော့စုဝေးကွင်းမှာအစဉ်ပြေတဲ့နေ့မှာချပေးသွားပါမယ်အခုကျွန်တော်တို့ဆက်တက်စုကတော့အာဇာနီနဲ့လွတ်လပ်ရေးရရှိသောကလေးများကိုစုပေးသွားမှာဖြစ်ပါလေပညာရေးစုံကြီးပွဲတော်ကျင်းပခြင်းရည်ရွယ်ချက်ကမိဘဆရာပူပေါင်းကလေးပညာကောင်းဆိုတဲ့ဆောင်ပုံးနဲ့အညီမိဘနဲ့ဆရာဆရာမတွေတွေ့ဆုံဆွေးနွေးပြီးတော့ကျောင်းသားကျောင်းသူများရဲ့ပညာရေးကိုညှိုးတိုးတက်စေရန်အရေးချင်းပြေဝတဲ့ကျောင်းသားကျောင်းသူများကိုဖော်တော်၍ယခုလိုဂုဏ်ပြုချီးမြှင့်ရန်ကာယညာနာဇာတိတာဘက်ဆောင်ထူးချွန်သူများပေါ်ပေါက်စေရန်ဂုဏ်ပြုစေခြင်းဖြင့်အခြားကလေးကျောင်းသားကျောင်းသူများကလည်းပဲအတူတူလိုက်နာကြစေရန်မိဘများကလည်းပညာရေးစနစ်ရဲ့သဘောတရားများကိုစုံညီပွဲတော်ခုလိုလေးကျင်းပပေးခြင်းဖြင့်သိရှိနားလည်စေဖို့အတွက်ရွေးချက်၄ချက်နဲ့နိုင်ငံတော်ကချမှတ်ထားပါဗျ။အဲ့တော့ကျွန်တော်တို့အခုရှေ့တန်းကိုတွားနေတဲ့အခါမှာနောက်တန်းကနေပြီးတော့ပင်ပန်းပါတော့ရုံးဝင်သားများဆရာဆရာမများကိုဗောလီဘောနဲ့ဘန်းရွက်ကလေးကိုစုပေးမယ်လို့ကျွန်တော်ဘက်ကဂရုပေးထားပါတယ်။ဒါပေမဲ့နိုင်ငံတော်ကရတာက၈သိန်းကလေးတွေတောင်လောက်လောက်ငန်းကမရပါဘူး။အဆင်ပြေအောင်ဖန်တီးပေးမှာပါ။အဲ့တော့ကျွန်တော်တို့ဝေါ်လီဘောပုတ်ပါတော့ဆရာများနဲ့ဘန်းရွက်တော့ဆရာမများအတွက်စုပေးဖို့ကကျွန်တော်တို့ကျောင်းအုပ်ကြီးမှာမိုင်းနဲ့ဖြစ်နေပါတယ်စေတနာတရာရှိတဲ့ပုဂ္ဂိုလ်များအဲ့ဒီအတွက်လေထည့်ဝင်လို့ရပါတယ်အဲ့တော့ကျွန်တော်ကတော့လာမယ့်နှစ်စုံညီပွဲတော်မှာပညာရေးလောကကအားကြီးဖြစ်ပါတော့ကြောင့်မဦးဆောင်နိုင်တော့ပါဘူးဒါပေမဲ့ကြိုတင်လေးလကအနေပြီးတော့နှစ်လဆုံးခဲ့ရင်တော့ဒီချိန်ဒီကလလေးမှာရှိနေအောင်မှာဖြစ်တဲ့အတွက်ဆက်လက်ပြီးတော့ဥဆောင်ဆောင်ရွက်သွားပါမယ်လို့ပြောကြရင်ဒီကုန်းချုပ်ပါတယ်အားလုံးမင်္ဂလာပါယခုလိုအမှားစကားပြောကြပေးပါတော့အเจ้าဆရာကြီးဟာအထူးမင်းကျေးဇူးတင်ရှိပါတယ်ရှင်